ကျွန်တော်တို့ရင်ကုန်ပြောခြင်းသားတော်ဒီနေ့ကြည့်ရှုအားပေးတဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ရေမင်းအောင်မြန်တဲ့လင်းမှာဒီတစ်ပတ်မှာလဲကျွန်တော်တို့အဖမင်းတင်ကရကိုတွေ့ရေရီယာတွေအနက်တစ်ခုကိုကျွန်တော်လမ်းညွှန်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာကျွန်တော်တို့ဘာလမ်းညွှန်မလဲဆိုရင်မလာစီခြင်းတဲ့သူတွေကိုယ်ကြီးမလာအောင်ဘယ်လိုလုပ်ရလဲဆိုတဲ့နည်းဖြစ်ပါတယ်အဲ့တော့ဒါလည်းတော်တော်လေးကိုခတ်ပါတယ်တချို့အားတွေမှာဒီအပေါင်းသင်းဒီဆွေမျိုးဒီမိတ်ဆွေစသဖြင့်ပေါ့နော်တစုံတယောက်တော်သူဆိုတော့မလာစီခြင်းဘူးသူကလည်းအလိုက်မသိဘူးလာတယ်လာရင်လည်းကိုကဘယ်လိုနေတတ်တယ်ဘယ်လိုစားတတ်တယ်ဆိုတာမျိုးရှိတယ်သူ့အနေနဲ့ကိုယ့်ရဲ့အနေသားနဲ့ဘယ်လိုမှသားစားတာမဖြစ်လို့မသိကြအောင်ဟန်ဆောင်နေလဲဟိုကမျက်နှာပြောင်တိုက်ပြီးဇွတ်လာတယ်မပတ်သက်ခြင်းကိုခက်ရှောင်ရှောင်နေလဲမရဘူးဒါမျိုးတွေပေါ့အဇွတ်အတင်းနေအာမနာဘူးကို့ပေါ့အဲ့တော့ဒါတွေကလည်းပြောရရင်စိတ်ကတိလင်းနာနိုင်တယ်ပြောလိုက်ရင်လည်းစိတ်ဆိုးသွားအောင်မယ်စိတ်ကောက်သွားအောင်မယ်ပြောလိုက်ရင်လည်းဒါမပြောမထွက်ပြန်အောင်မသိတော့ပြန်အောင်အဲ့လိုအခြေအနေမျိုးတွေကျွန်တော်တို့ရှိတတ်ပါတယ်နော်အပေါင်းအသင်းတငယ်ချင်းမိတ်ဆွေလို့ပေါ်ကင်ပတ်ဆွေမျိုးစသဖြင့်ရှိတတ်ပါလာပြီးွားလို့ရှိရင်လည်းလက်ကလာလို့လက်ခံလိုက်ပြန်ရင်လည်းဟာလာကိုမကြိုက်တာတွေကိုသိရတာနဲ့အာမနာရှာမကျူးကိုမကြိုက်တာတွေကိုလှုပ်တယ်ဆိုတာမျိုးတွေပေါ့နော်တပတ်လူရဲ့စိတ်သဘောထားအခြေအနေကိုလည်းနားလည်မှုမပေးဘူးဟာလာကိုစီရောက်လာပြန်ရင်လည်းသူတို့လှုပ်ချင်တာတွေလှုပ်တယ်တပတ်လူကိုအာနာကောင်းမှန်းတပတ်လူကိုနားလည်ရကောင်းမှန်းနားမလည်ဘူးအဲ့တချို့အရာတွေကလည်းတိတယ်တိတိနဲ့ဇွတ်လုတယ်ဆိုတာမျိုးတွေပေါ့အဲ့ဒါမပြောတော့မပြောမှသိတော့ပူရောက်တတ်တယ်ဆိုတာဟာမျိုးတွေပေါ့နော်အဲ့တော့အဲ့လိုမလာစီခြင်းနဲ့တစုံတယောက်ပြောသူပေါ့မလောင်ဘယ်လိုလှုပ်ထားမလဲဟုတ်လားစကတ်နဲ့ယန်နေအောင်နော်ကိုယ်လည်းပါဇက်ကပြောစရာမလိုပဲနဲ့သူကသူမလောင်ဘယ်လိုလှုပ်ထားအိမ်ရှိမှာကိုယ်အိမ်မှာလဲနေတဲ့လက်ရှိသုံးနေတဲ့တပြက်စီးပါပဲနော်ကိုယ်ကြီးမှာလက်ရှိသုံးနေတဲ့တပြက်စီပဲအဲ့ဒီတပြက်စီကိုဘာလုပ်မလဲအိမ်ရှိရဲ့ဝင်ပေါက်ထွက်ပေါက်နေရာမျိုးမှာမနက်နေထွက်ချိန်မှာထောင်ထားပါတစ်ချိန်ညနေဝင်ချိန်မှာထောင်ထားပါတပြက်စီကိုလည်းပြောပါနော်မောင်ဘသူမဘသူတော့ဒီအိမ်ကိုမလာအောင်နော်ဒီအိမ်ကိုမလာနဲ့မလာအောင်လှုပ်ပေးမလာအောင်တားပေးဆိုတာမျိုးပေါ့နော်အဲ့တော့ဒါဂမ်ဘီရနီးတစ်ခုပါပဲเนาะအဲ့တော့တပြက်စီရေเนาะမောင်ဘသူမတ်ဘသူကတော့လာတယ်လာရင်ကငါ့မှာစိတ်ရှော့ရတဲ့အာယုံတော့ तू မလာအောင်လှုပ်ပေးเนาะအဲ့တော့ तू မလာကြအောင်လာလို့မရအောင်အဲ့တိုင်းလှုပ်တာပါအဲ့လိုပြောပြီးတပြက်စီကိုလှဲတဲ့ဘက်ကเนาะလှဲတဲ့ဘက်ကပါเนาะတမန်တလင်းမြေပြင်လှဲတဲ့ဘက်ကိုအပေါ်ကိုထောင်ထားပါเนาะအပေါ်ကိုထောင်ပြီးတော့အဝင်ပေါက်ထွက်ပေါက်တကားထောင်းတနေရာမှာမနဲ့နေထွက်ခြင်းတစ်ချိန်ထားမယ်နေဝင်ခြင်းတစ်ချိန်ထားမယ်ပြင်တော့သူ့နေရာသူပြန်သိမ်းထားလိုက်မယ်ပေါ့နော်အဲ့ဒါမျိုးလေးကျွန်တော်တို့လုပ်ပါနားရှင်းမယ်ထင်ပါတယ်အဲ့တော့အလုံးအမတန်ပေါ့အလိုက်မသိနားလည်မှုမရှိပြောရခက်ပြောပြန်လည်းမကောင်းအဲ့တော့စကနဲ့ရန်စဲအခုပြောတဲ့နီးလေးကိုကျွန်တော်လုံထားလိုက်ပါဒါဆိုရင်တော့ကျွန်တော်တို့အလိုက်မသိတဲ့နော်နားလည်မှုမရှိတဲ့အာနာမှုမရှိတဲ့နော်ဧည့်သည်တွေမလာစီခြင်းတဲ့သူတွေမလာတော့ပါဘူးအဲ့တော့ဒီလိုမျိုးကတိကောက်ဖြစ်ရတဲ့စိတ်နှောက်ယှက်ဖြစ်ရတဲ့ကိစ္စတွေကလည်းဟဲ့လားကင်းဝေးကြပါစေလို့ဒီတော့မှကျွန်တော်တို့လမ်းညွှန်ရင်အားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းနိုင်ပါစေ